มิงลาบาดีนี้จะน้องหูดงอ่ะยีทาร์เดกบิอาลีเดบกูยูสูปิอาจินบาร์เดกบิอาลีเอ็นนันกะงาพิลูมะซูเดงาพิลูมะซูดูมะชิงามะชิยาวจามิมามะชิยาวเนนันดาชิคันดาพิเศษจิบูดา ဟောတာဘိဒါပေမဲ့ငါအရှိဖြတ်တိုင်းပေါ်လာဘိငါသာစာတို့ရှိဘိုးဘိုးအောင်ရဲ့ဝါလုံးအတိလုံးလေလိုက်လျက်ရှိနာမျိုးဝင်စိတ်ပညာကြီးစုနာသင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကဗျာစာပေတွေကိုချိန်ရတတ်တယ်ဆိုရင် like and share ပြုလုပ်ပေးကြဖို့တိုက်တွန်းချင်ပါတယ်။YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကဗျာစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်။ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လည်းဖိတ်ခေါ်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။